ချွေးပို့ထွက်တဲ့အခါပေါက်ပို့ဖြစ်စေပါတယ်တာမန်ခေါင်းဆောင်ရင်းများတဲ့ပေါက်ပြောက်စေတဲ့စွမ်းအားနှစရှိတဲ့ clear man ကိုတုံးပါ champion စွမ်းဆောင်ရင်းနဲ့ပေါက်ကိုအနိုင်ယူမယ် clear man ပေါက်လုံးဝရှင်းစေမယ် championဟယ်လီမေးရဲ့အားကစားဆောင်ပါရှင်မာတင်ဆင်မြူရယ်ကလူမှုကွန်ရက်မှာ follower တန်း30ရှိနေလို့ဘဝင်မြင့်နေတဲ့ပေါ့ပါရဲ့ကွင်းတွင်းခြေစွမ်းဟာလီဗာပူးကွင်းလယ်လူဟန်တာဆန်မီလနာတို့ကိုမမီဘူးလို့ဝေဖန်ခဲ့ပါတယ်။လက်ရှိအချိန်မှာပေါ့ပါဟာမန်ချက်စတာယူနိုက်တက်အသင်းနီးပြမော်ရင်ဟိုနဲ့ဆက်ဆံရေးမပြေလည်မှုမြင့်တက်နေပြီးသူ့ရဲ့စိတ်ခံယူချက်နဲ့အပြုတ်အမူဟာဝေဖန်စရာဖြစ်နေပါတယ်။လေ့ကျင့်ရေးကွင်းမှာမော်ရင်ဟိုကိုရန်လိုတဲ့အပြုတ်အမူနဲ့ကြီးခဲ့တာအသင်းကားပေါ်မှာဘသူမှဂရုမစိုက်ဘဲတချင်းအကျယ်ကြီးဖွင့်တာနီးပြမော်ရင်ဟိုရဲ့အလုပ်ပိုင်းကွင်းကိုကျော်လွန်ပြီးအသင်းရဲ့နေစနစ်တွေကိုဝေဖန်ခဲ့တာစတဲ့လောက်ရက်တွေကိုပေါ့ပါကျူးလွန်ခဲ့ပြီးတဲ့နောက်မှာမော်ရင်ဟိုနဲ့ဆက်ဆံရေးပုံမှုဆိုးရွားလာတာဖြစ်ပါတယ်။မာတင်ဆင်မြူရယ်ကဒီဘက်ခေတ်ဘောလုံးသမားတွေဟာကွင်းထဲမှာခြေစွမ်းပြဖို့ထက်လူမှုကွန်ရက်မှာပရိသတ်သဘောကျအောင်လုပ်ဖို့ပိုပြီးဦးစားပေးနေတယ်လို့ဝေဖန်ခဲ့ပါတယ်။ပေါ့ပါကလည်းဒီလိုကစားသမားမျိုးဖြစ်တယ်လို့မာတင်ဆင်မြူရယ်ကဝေဖန်ခဲ့ပြီးအမှန်တကယ်လောက်ရမယ့်အရေးကြီးတဲ့အရာကိုမေ့နေတယ်လို့ဆိုခဲ့ပါတယ်။